ဝယ်မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မေသိန်ခါ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024 August 15ရက်ကနေ21ရက်နေ့အတွင်းဟာရန်နောက်ရှင်များတယ်သူတစ်ပါးကြောင့်ကိုယ်ရည်ပဲချက်တည်းနှောင့်နှေးတတ်တယ်စာပဲစာတန်းငွေချေးလက်ပြောင်းလက်လွဲသတိထားရမယ်သူတစ်ပါးကြောင့်ကိုယ်ရည်ပဲချက်နှောင့်နှေးခြင်းတွေမှာအရင်းအနှီးဆုံးလူတွေရဲ့ဒုက္ခပေးမှုကိုလည်းတွေ့တတ်တယ်အထင်လွဲမှုတွေဖြစ်ရှင်ရတတ်တယ်အတိုက်ခံကြထိုးပေါက်ပြီးလောကီဆင်ပြေနိုင်တယ်တယောက်တည်းလို့တဲ့လူတွေမှသမျှဆင်ပြေမယ်တွဲလို့တဲ့လူတွေမှအနောက်ရှက်အတိုက်ခံတွေနဲ့ထိတိုက်တွေ့မယ်15ရက်နေ့ကတော့ရန်တော်တန်များတယ်တိုက်ခံတော်များတယ်16ရက်နေ့မှာဝေးချေးကံလုပ်ငန်းကံစီးပွားကံတိုးတက်ပြီးတော့ရာရာဆင်ပြေမယ်19ရက်နေ့မှာမထင်မှတ်ပဲခီးကိစ္စကြုံမယ်တနည်းအောင်သွားရတာကြုံမယ်အဲ့ဒီသွားချင်းနောက်ွယ်ရတိုးတက်တာတခုရလာမယ်ဆက်ရှိရနေ့မှာကိုရီမန်းထားတာနဲ့မတူတဲ့လမ်းကြောင်းလေးတခုကနေပေါ်လာပြီးတော့အလုံးစင်ပြေးလာဝေကြီးကိစ္စပြောဆိုအောင်မြင်တာလေးတွေရှိ19ရက်နေ့ကလာပြင်းနေအဲ့ဒီနေ့ရက်မှာဝါကောင်လာပြင်းနေမှာဖျားအနေကစားတင်ခြင်းနဲ့ပတ်သက်တဲ့ဂါထာတို့ကိုရွှေချင်းနာယူခြင်းပြုဖို့ကောင်းတယ်အသွားလာနေထိုင်တော့ကျူးဆံမယ်ခြူချတတ်တယ်အဲ့ဒီနေ့ညစကွင်းနေ့ည7:24မိနစ်ကနေ20ရက်နေ့အခု21မိနစ်အတွဲမှာဒနာသိတိနက္ခစံသတိအမတန်ပြည့်ဒနာသိတိနက္ခနဲ့လောကီအကျိုးလုပ်လို့ဆိုတဲ့အချိန်ကိုဆောင်ရွက်ပြီးတော့ပါ20ရက်နေ့ကကောင်းတဲ့ကံပွင့်နေဒါပေမဲ့အတိုက်ခံများပြီးမတော်ဆန့်ရဖြစ်တတ်တယ်အရှင်းမြောင်းရောက်ကိုဦးတည်သွားစေနေရှိတတ်တယ်မနေ့4နိုင်ခွဲနဲ့6နိုင်အတွဲမှာအသွားလာသိသတိရှိရမယ်။21ရက်နေ့မှာအလौကြံအောင်မြင်မှုနဲ့တိုးတက်မှုရှိမယ်။ယမနာလူသူတွေကြားထဲကတိုးတက်မှုကိုဖန်တီးရမယ်။စီးပွားလုပ်ငန်းရေးကိစ္စတွေအတွက်ဆောင်ရွက်မှုတွေမှာတော့အောင်မြင်သွားမယ်။ဒီကံလအတော်အတွက်မှာကြာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ကနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်ပါတယ်။5-3ခန်းနိုင်နေကြိုးပေးတယ်အဖြူရောင်အစင်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်အောင်မြင်မယ်အဖြူရောင်ပန်းဝင်လေတွေဖျားကတ်လို့ပြီးတော့လူရဆူတောင်းမှာဆူတောင်းပြေပါနိုင်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ14ရက်ကနေ21ရက်နေ့တော်တွင်မှာအရာရာသတိနဲ့ရှင်းပြီးလောက်ရမယ်။ကိုယ်ဉာဏ်စီကိုယ်ရည်မှန်းချက်ကိုယ်လိုလားချက်တွေကိုသူတစ်ပါးကိုဖွင့်ပြောခြင်းမကောင်းဘူး။ကိုယ်ဉာဏ်စီသူတစ်ပါးယူသုံးသတ်တတ်တယ်။ကိုယ်လုံးမဲ့လမ်းကြောင်းကိုလိုက်လံပိတ်ဆို့တတ်တယ်။ယံမနာလူသူတွေဝန်းရံနေတယ်။စာရွက်စာတမ်းလက်ပြောင်းလက်လွဲသတိထားပါ။အရေးကြီးတဲ့စာရွက်စာတမ်းတွေစနစ်တကျသိမ်းဆဲပါ။ပျောက်ပြက်သွားတာမျိုးတွေဖြစ်တတ်တယ်။ပျက်စီးတာတွေဖြစ်တတ်တယ်။နောက်သူတစ်ပါးကိုယုံပြီးလွဲပြီးလုပ်တဲ့လုပ်မှန်သမျှရှောက်အဲ့ဒီလူယုံဒုက္ခပေးခြင်းဆိုတာဒီအချိန်မှာကြုံတွေ့တတ်တယ်။သူတစ်ပါးပေါ်မှာမိပြီးလှုပ်တာတယ်ကိုယ်တိုင်လှုပ်လိုက်တာဟာလျင်မြန်ချောမွေ့စွာအစဉ်ပြေးသွားမယ်။စေတနာဝေဒနာဖြစ်တတ်တာအတိုက်ခံများတတ်တာကိုတော့ရှော့ရမယ်။15ရက်နေ့မှာအတိုက်ခံနေကြတဲ့အထိုးဖောက်ပြီးတော့အောင်မြင်မှုကိုရှာဖွေရတာကြုံမယ်။အခက်အခဲကြုံပြီးရင်အောင်မြင်သွားနိုင်မယ်။16ရက်နေ့ကတော့မိမိလိုလားချက်နဲ့ဇာတ်တွေရည်ရွယ်ချက်တွေဆောင်ရွက်လို့အောင်မြင်နိုင်တယ်။ခရီးကိစ္စအစဉ်ပြေမယ်။19ရက်နေ့မှာငွေရေးကြေးကလုပ်ငန်းကစီးပွားကတိုးတက်ခြင်းနဲ့အောင်မြင်ခြင်းကိုကြုံရမယ်။18ရက်နေ့မှာငွေကြေးလက်လာပကိစ္စပြောဆိုမှုဆောင်ရွက်မှုအစဉ်ပြေမယ်။ဘဝတည်လန်းပေါ်မယ်။18ရက်နေ့ကတော့ရန်တိုက်ခံတော်တန်များတဲ့နေ့တစ်ခုဖြစ်တယ်။19ရက်နေ့ကကောင်းသောနေ့မွန်မြတ်သောနေ့ကိုယ်အလုံးချက်စီတယ်လဲအောင်မြင်မယ်။လာပြည့်နေ့နဲ့တနင်္လာနေ့နဲ့တိုက်တော့အနေကစားတင်ချင်းပြုရင်လဲကောင်းအနေကစားကတတော်နာယူဖို့ကောင်း19ရက်နေ့ည7:24မိနစ်ကနေ20ရက်နေ့ကူ21မိနစ်အတွင်းမှာဒနာသိတိနက္ခဆွမ်းအမတန်ကြီးတယ်။ဒနာသိတိနက္ခကိုအထောက်ကူယူတဲ့လောကီတတ်တွေဆောင်ရွက်သူတွေအချိန်ကိုစနစ်တကျယူလိုက်ပါထူကြမယ်20ရက်နေ့ကတော့
ပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေရှိတယ်။ရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။ဒါပေမဲ့မတော်တဆနဲ့ဂယူဆက်ရမယ်။မနေ့၄နိုင်ခွဲနဲ့၆နိုင်အတွင်းအသွားလာဂယူဆက်ရမယ်။21ရက်နေ့မှာတော့အရာရာကောင်းတယ်၊မိကောင်းဆွေကောင်းထောက်ကူရမယ်။အလိုပြည့်စုံမယ်ဘဝတိုးတက်မယ်ကံတွေဖွင့်ပေါ်ပါတယ်။တနင်္လာနေ့တော့ကြနေအင်္ဂါနေ့မွေးတဲ့သူတွေကိုယ်ကိုကောင်းချိုးပေးလိမ့်မယ်။ဇာတာပတိနေ့စနေနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်ပါလေ။တစ်သုံး6ကနန်းနေ့အကျိုးပေးပါလေ။ကောင်းသောကံကြမ္မာများရစီရန်တို့ကအိမ်မှာရှိနေတဲ့ဝါတူအဟောင်းနေဝါရက်တော်အဟောင်းနေရှာဖွေပြီးဆွန့်ပြစ်လိုက်ပါ။အញ្ញံကင်းပြီးကောင်းခြင်းနေရှိလာပါမယ်။ကျေးဇူးတင်ပါတယ်။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ15ရက်နေ့နေ့21ရက်နေ့တော်တွင်မှာအပြိုင်ဆိုင်အားလုံးကိုကြော်လွှားပြီးတိုးတက်မယ်ဝေးဝေးမယ်စုဆောင်းရရင်မတန်ခဲမယ်စုထားတဲ့ငွေတွေတောင်သုံးပြရတာမျိုးဖြစ်တတ်တယ်အခက်အခဲတွေအားလုံးကိုဖြေရှင်းနိုင်မယ်ကိုရေးကိုရာကိစ္စဦးစားပေးလို့မရဘူးသူတစ်ပါးကိစ္စအတွက်ဆောင်ရွက်နေရမယ်အလုပ်ကိစ္စတွေမှာအောင်မြင်မယ်ရည်မှန်းထားတဲ့တိုင်းတာနဲ့တိုးတက်မှုကိုဖန်တီးနိုင်တယ်အပြိုင်ဆိုင်နေကြတဲ့မှာတာမန်နဲ့မြင့်တဲ့အစ်တီရောက်ပြီးတော့တိုးတက်တဲ့အခြေအနေခွင့်ရင်းနဲ့ဘဝတန်လန်းတို့ကိုရရှိသွားမှာဖြစ်တယ်15ရက်နေ့မှာကိုယ့်အတွက်ကောင်းသောနေ့တစ်ခုဖြစ်တယ်အပြိုင်ဆိုင်အလုံးကိုကြော်လွားအောင်မြင်မယ်16ရက်နေ့ရံများမဲ့သစ္စာမဲ့တဲ့သူတွေနဲ့တွေ့တတ်တယ်အဆုံးသက်ခဏီမှာဒုက္ခတွေ့တတ်တယ်19ရက်နေ့မှာမိကောင်းဆွေကောင်းကူညီရမယ်ပြတ်တောက်သွားတဲ့ချစ်သူအောင်နဲ့မိဆွေအောင်နဲ့ပြန်တွေ့လိမ့်မယ်18ရက်နေ့ကဥတီချက်စစ်တီအောင်မြင်မယ်ကာလရှည်ချပျောက်နေတဲ့ပစ္စည်းပြန်တွေ့လိမ့်မယ်19ရက်နေ့လာပြည့်နေ့အနိကစားကာထာတော်ကိုနာယူလိုက်ပါထူးခြားသောကံကောင်းခြင်းများချက်ချင်းဖွင့်သွားမယ်။20ရက်နေ့မှာမတော်တဆနဲ့ဂယူဆက်ရမယ်။အရှိမြောင်ရက်ကိုသွားစေနေဖြစ်တတ်တယ်။မနေ့4နိုင်ခွဲနဲ့6နိုင်တွင်သွားလာဂယူဆက်ရမယ်။21ရက်နေ့ထူးခြားတဲ့လမ်းကြောင်းအပြောင်းလဲနဲ့တိုးတက်မှုကိုဖန်တီးရရှိပြီးတော့အကျိုးဆက်ကောင်းတွေကိုအထင်ရှားကြုံတွေ့နိုင်တဲ့အနေအထားနဲ့တလန်းဖွင့်မယ်။ဒီကလအတွင်းတနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကောင်းတယ်ကိုယ်အကျိုးပေးလိမ့်မယ်တနင်္ဂနွေဗုဒ္ဓမွေးသူတွေကိုယ်ဒုက္ခပေးတတ်တယ်အထူးတလည်းဖြစ်ရတခုကတော့19ရက်နေ့ည7:24မိနစ်ကနေ20ရက်အခု21မိနစ်အတွင်းမှာဒနာသိတိနက္ခတ်ဆန်းရှင်ပြီးတော့အာဘလအမတန်ကောင်းမယ်ဒနာသိတိနက္ခတ်နဲ့ပတ်သက်တဲ့အစီရင်လုပ်လို့ဆိုအဲ့ချိန်ကိုသုံးချပြီးလောက်ကင်နိုင်တယ်ဒီကာလအတွင်းမှာအရေးကြီးတဲ့ကိစ္စတွေလုပ်တယ်လုပ်ချမယ်ဆိုရင်အညိုရောင်ပြရောင်မိခိုးရောင်ကိုဝှက်ပြီးလုပ်ရင်ထူးထူးခြားခြားအောင်မြင်တယ်ကောင်းသောကံကြမ္မာများရဖို့အတွက်ကိုပိုက်ဆံ1000တန်တရက်ကိုအမွှေးနှံသာပြပြန်ပြီးလူနဲ့ဆောင်ပြီးလှုပ်ရှားရှိတာလုပ်နိုင်ထူးခြားတဲ့တိုးတက်အောင်မြင်မှုကိုရသွားမယ်ယေရှုတင်ပါပုထုနဲ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ15ရက်နေ့ကနေ21ရက်နေ့အတော်အတွင်းမှာရံများမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ကိုယ့်ရဲ့ရည်ရွယ်ချက်တွေအနှောင့်အယှက်တွေနဲ့ကြုံမယ်ကိုင်တွင်နေတဲ့ဆက်ပစ္စည်းလျှက်ဆက်ပစ္စည်းတယ်လီဖုန်းကစအတော်ကိုဒုက္ခပေးမယ်လောကကံလာစင်မပြေဘူးအဆက်အသွယ်ဒီအလုံးနှောင့်နှေးကြကြမယ်အခက်ခဲတွေနဲ့ကြုံပြီးမှအစဉ်ပြေမယ်စီစဉ်နေအလုံးကိုပြောင်းမှသို့မဟုတ်လျှော့ဝဲပြီးလောက်ပါနှောက်ရှက်သူများရှိနေတယ်ကျမ်းမာရေးရုပ်တဲ့အညံ့ကြုံရင်မပေါ့နဲ့အနာဒါရှိဖြစ်သွားနိုင်တယ်ဒီကာလအတွင်းထူးခြားချက်ကတော့စမ်းပွင့်ခြင်းထူးထူးခြားခြားမေတ္တာရေးကံကောင်းမယ်မထင်မှတ်ထားတဲ့သူနဲ့တွေ့ပြီးတော့မေတ္တာရေးကိစ္စပေါ်ပေါက်အစဉ်ပြေခြင်းကိုကြုံတွေ့ရလိမ့်မယ်။15ရက်နေ့ကတော့အခက်အခဲများနဲ့အတိုက်အခံများနဲ့ထိတဲ့တွေ့ရတဲ့နေ့16ရက်နေ့
လုံးဝထူးထူးခြားခြားပြောင်းလဲခြင်းတွေရှိလာမယ်အကြံသစ်တွေပေါ်မယ်စေကုသစ်နဲ့လှုပ်လိုက်တာအဆင်ပြေမယ်နောက်ဆုံးချိန်တွေရောက်မှလမ်းကြောင်းပြောင်းပြီးလှုပ်လိုက်တာပုံမူကောင်းတဲ့ကံကိုရောက်သွားမယ်ဆက်ခွန်ရဲ့နေရာတော့ငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအလုံးစုံပြည့်စုံခြင်းရှိမယ်ကျယ်ပွင့်ပုံပါတဲ့ပစ္စည်းလေးလက်ဆောင်ရရင်တော့အထူးကံကောင်းမယ်နိုင်ပိုင်းရပိုင်းတွင်ထူးခြားတဲ့ကံပွင့်မယ်ဆက်ရှိရဲ့နေ့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေမှာမတော်ဆန့်ရဲ့ကျူဆက်လက်မှာခြေတွေမှာသွေးထက်သွန်ရုံလေးတွေအသေးစားလေးတွေဖြစ်တတ်တယ်။တကားလက်ညက်တာတို့မတော်ဆန့်ခလုတ်တိုက်တာတို့ဖြစ်တတ်တယ်။အဲ့လိုဖြစ်ပြီးရင်လည်းကောင်းတဲ့သတင်းစကားကြားရမယ်။၁၉ရက်နေ့ကတော့လာပြည့်နေ့အဲ့ဒီနေ့ကကောင်းချင်းမင်္ဂလာတွေနဲ့စိတ်ချမ်းသာစရာတွေရှိတယ်။အနေကစားကာထာတို့ကိုနာယူလိုက်ရင်လည်းမတန်ကောင်းတဲ့20ရက်နေ့မှာအကဲကဲနှစ်ခုအလိုလျောက်ပြေလည်သွားမယ်။ရန်တိုက်ခံလို့ကြော်လာပြီးတော့ဆင်ပြေသွားမယ်။21ရက်နေ့မှာရပ်တန့်ထားတဲ့လူတွေပြန်လည်စတင်နိုင်ခြင်းအရဝေးရကောင်းသောသတင်းစကားကြားသိရခြင်းကိုကြုံတွေ့ရလိမ့်မယ်။ကြာသပတိနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်။ကိုခွန်ရှိကနန်းနေ့အကျိုးပေးတယ်။အနီအောင်ချက်သွေးရောက်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါဒီကာလအတွင်းထူးခြားချက်ကတော့19ရက်နေ့ည7:24ရက်နေ့20ရက်နေ့အဝေး21မိနစ်အတွင်းမှာဒနသိတိနှက်ကဆန်းရှင်တယ်ဒီနှက်ကကိုသုံးချပြီးလောကီအတွက်စီရင်သူတွေအဲ့ဒီကာလမှာစီရင်ပါဒီရက်အတွင်းမှာလက်ကင်မွာအဖြူတထဲကိုအမွှေးနာသာပြန်ပြီးလူနဲ့ဆောင်ခြင်းကိုပြုပေးပါကောင်းခြင်းခံနေရပါမယ်ကျေးဇူးတင်ပါတယ်ကြာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ15ရက်နေ့ရနေ21ရက်နေ့အတော်တွင်မှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေလွှမ်းမိုးနေတယ်အခက်အခဲတွေအားလုံးကိုပြေလျော်ဖြေရှင်းနိုင်တယ်ပေါ်ပေါက်လာတဲ့စိတ်ကူးတွေကိုလက်တွေ့သုံးချပြီးအောင်မြင်နိုင်တယ်ကာလအတန်ကြာဝေးကွာနေတဲ့သူတွေနဲ့ပြန်တွေ့မယ်ပြောက်သွားပြီသူများခိုးသွားပြီလို့ထင်တဲ့ပစ္စည်းတစ်ခုမမျော်လင့်ပဲပြန်တွေ့လိမ့်မယ်သေသွားပြီလို့တည်င်းချနေတဲ့သူအဲ့ဒီလိုမသေးပဲပြန်တွေ့ရတတ်တယ်နာယီကိစ္စတစ်ခုသွားစဉ်တွေ့တဲ့မိတ်ဆွေတယောက်နဲ့ကြုံပြီးအလုပ်အစ်တစ်ခုစေဝါအစ်တစ်ခုလှုပ်ဖြစ်တဲ့ကံကြမ္မာကိုလည်းပေါ်ပေါက်နေပြီ15ရက်နေ့ကရန်တော်များတာအတိုက်ခံများတယ်အဲ့ဂျားတွေကထူးခြားတဲ့ကောင်းခြင်းတွေပေါ်လာမယ်ညနေ3နိုင်ကျော်သိကောင်းတယ်16ရက်နေ့ကမှန်းတန်တဲ့လက်တွေကုန်ကွာမယ်ပြီးတော့မှနေ့တနိုင်ကျော်သွားပြီးမှဓာတ်ရိုက်ရှင်ပြေးသွားမယ်18ရက်နေ့ကငွေကြေးလုံငန်းရရကံပြားပြားပမာဏမြင့်တဲ့နေထားနဲ့တိုးတက်တယ်ဒါပေမဲ့ယံမနာလူသူတွေကိုယ်နှဘေးဝန်းရံနေတယ်လူလေးယောက်အတူလှုပ်ခြင်းမဖြစ်ရခီးသွားခြင်းမဖြစ်ရအန္တရာယ်ရှိတတ်တယ်17ရက်နေ့ကထိုးပေါလုံခံလိုက်တဲ့ကိစ္စမှသူများအဆင်ပြေမယ်။ရံပတိပိကအားလုံးနဲ့ထိတိုက်တွေ့ပြီးလိုရာပြည့်စုံမယ်။19ရက်နေ့လာပြည့်နေ့အဲ့ဒီမှာအနေကစားကထာတော်ကိုနာယူပါထူးခြားစွာလက်ပွင့်မယ်။ဖျားစီတီတဆူသွားပြီးအလူဒါနာပြုပါလိုရာဆူတောင်းမှဆူတောင်းပြည့်တဲ့လာပြည့်နေ့တနေ့လားဆူတောင်းပြည့်တဲ့နေ့20ရက်နေ့ကတော့အတိုက်ခံသိပ်များတယ်ရံများနေတယ်။အဲ့ဒီမှာမနေ့စောစောထန့်လမ်းလျှောက်တတ်တဲ့သူသတိထားမနေ့လေးကန်ကွဲနဲ့6နိုင်အတွင်းမှာအန္တရာယ်ရှိနေတာအထူးဖြင့်ရှေ့ပြောက်ရောက်ကိုသွားစရာတည်းရှိတတ်တယ်။21ရက်နေ့ကတော့မထင်မှတ်ပဲတိုးတက်မယ်အောင်မြင်မှုတွေရမယ်ကာလရှည်ကြာဆိုင်းငံ့ထားတဲ့သူတွေအစဉ်ပြေမယ်ပြိုရွယ်သူတွေဖို့ခါတိုင်းရိုးရိုးဆက်ဆံနေတဲ့သူတွေကစမ်းစမ်းပြပြချစ်စကားပြောလာတာတွေကိုကြုံတွေ့နိုင်တယ်။ဒီကံလာအတော်တွေမှာကြာသပတိနေ့ဗုဒ္ဓနေ့တောက်ကြံနေမွေးသူတွေအကျိုးပေးလိမ့်မယ်တနည်းကတွေကမွေးသူများကြောင့်စေရင်အောင်ရှေ့ဖြစ်တတ်တဲ့6ခု5ခန်းတွေကျိုးပေးတယ်အပြာရောင်မိခိုးရောင်နှုတ်နှစ်ရောင်တွေကိုသုံးပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်နိုင်ပါတယ်အိမ်မှာရှိနေတဲ့အဖုံးမရှိတော့တဲ့ပလင်းတွေရှာပွေပြီးစွန့်ပစ်လိုက်ပါအညာအစိုးကင်းပြီးကောင်းခြင်းကံတွေရှိလာပါမယ်ကျေးဇူးတင်ပါတယ်တောက်ကြနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ15ရက်နေ့ကနေ21ရက်နေ့အတော်အတွင်းမှာ
မိမိလိုလားချက်ရည်ရွယ်ချက်တွေအောင်မြင်မယ်ဘဝအတွက်ရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်တယ်ပြောင်းလဲမှုတွေရှိမယ်ငြိမ်းညာဆက်ဆက်တဲ့ဝိဉာဉ်တွင်ခေါင်းဆောင်ပြောင်းနေရှိလာမယ်အလုံးစစ်တွေလုံးဖြစ်နေမယ်တခါမှမလုံးဖူးသေးတဲ့လမ်းကြောင်းစစ်တွေကိုရှေ့တိုးလို့နိုင်ဒီချိန်ဟာဘလောက်အခက်အခဲရှိရှိကိုဖြစ်ချင်တဲ့အရာကိုလုံရန်အခါကောင်းကြရောက်တဲ့ကာလရဲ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 ရှေ့တိုးလို့ပါဘလောက်အတားဆီးရှိရှိကိုကျော်လွှမ်းနိုင်မယ်ဆိုတာသိကြတယ်ကိုယ်ပိုင်ဆုံးဖြတ်ချက်ကိုဦးစားပေးပါသူတစ်ပါးစကားနားမယောင်ပါနဲ့ဆုံးဖြတ်ပြီးနောက်မဆုတ်ရှေ့တိုးလုတ်တတ်တဲ့ကိုယ့်ရဲ့သဘာဝကိုရဲတင်းတင်းအသုံးချဖို့သင့်တော်နေတယ်အရာဝင်းနဲ့ဓာတ်ရဲ့ဆက်ဆက်ပြီးလုတ်တဲ့လုတ်တဲ့အပြည့်ဝအချိုးပေးနေမယ်15ရက်နေ့ဟာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုရှိမယ်16ရက်နေ့မှာအခက်အခဲတွေဖြေရှင်းနိုင်မယ်စကားပဋိပက္ခတွေပြောပြီးအဆင်ပြေမယ်19ရက်နေ့မှာငွေကြေးကံလုပ်ငန်းကံထူးခြားစွာတိုးတက်မယ်16ရက်နေ့မှာရှင်ပြိုင်မှုမှတ်မြအောင်မြင်ပြီးတိုးတက်မယ်19ရက်နေ့ရံများတတ်တယ်ဒါပေမဲ့အဲ့ဒီကဘာသာရေးဆိုင်ရာကောင်းကျိုးတွေကိုလုပ်ရင်ထူးကြတယ်လာပြည့်နေ့ဖြစ်တဲ့အနေကစားကာတာတို့ကိုနာယူခြင်းဓမ္မဒါနပြုခြင်းဆောင်ရွက်ပါ20ရက်နေ့မှာထူးခြားတဲ့ကံတက်လန်ပေါ်ပြီးတော့အရာရာဆင်ပြေမယ်21ရက်နေ့မှာအဆက်အသွယ်ဟောင်းတွေနဲ့ပြန်လဲချိတ်ဆက်ပြီးတော့အလိုဆန္ဒတွေကိုလက်တွေ့အကောင့်တွေပေါ်ပြီးတိုးတက်နိုင်တယ်ထူးခြားတဲ့အကြောင်းအရာတွေကတော့19ရက်နေ့ည 17:24 မိနစ်ကနေ20ရက်ခု21မိနစ်အတွင်းဒနာသိတိနက္ခတ်ဆန်းရှင်မွန်းတဲ့အဲ့ဒီအချိန်မှာဒနာသိတိနက္ခတ်ကိုအခြေခံပြီးစီရင်တဲ့သူတွေဆောင်ရွက်တဲ့ကိစ္စအဲ့ဒီအချိန်မှာဆောင်ရွက်ပါဒီကာလအတွင်းမှာတင်းလာနေရင်ကနေဗုဒ္ဓနေဘွေသူတွေကိုကောင်းကျိုးပေးတင်းငွေစနေကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်တင်းငါကုက္ကနန်းတွေကျိုးပေးတယ်အဝါရောင်အပြာရောင်နှုတ်နှစ်ရောင်တွေသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်ကောင်းခြင်းကံကြမ္မာများရစေရန်အတွက်အိမ်မှာရှိနေတဲ့စေဘူးစေကတ်အဟောင်းနေရှာဖွေစွန့်ပြစ်လိုက်ပါအိမ်ကိုသန့်ရှင်းလိုလိုက်ပါထူးခြားစွာကောင်းခြင်းတွေရှိလာပါယေရှုတင်ပါ၏အနေနဲ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ15ရက်နေ့ကနေ21ရက်နေ့အတွင်းမှာအလုံးစုံကောင်းသောကံတွေထူးထူးခြားခြားဖွင့်နေ။ရှင်မန်းချက်တွေလက်တွေကောင်းတဲ့ဖွင့်နိုင်တယ်။အခက်အခဲမှန်သမျှကြော်လွှားပြီးတော့မိမိရလိုသောဆန္ဒတွေကိုပိုင်ပိုင်နိုင်နေရအောင်တို့နိုင်နေမိကောင်းဆွေကောင်းအကူညီရမယ်။အကြီးအကဲများတို့ဝင်တွေ့သွားလာပြီးလိုရာကိစ္စပြောဆိုရင်အောင်မြင်မယ်။မိမိလိုလားချက်နဲ့ရည်ရွယ်ချက်တွေကိုဒီအချိန်မှာအကောင့်ထည့်ဖို့အခါသင့်နေပြီ။ဘလောက်ခက်ခဲဒီအချိန်လို့ရင်အဆင်ပြေတယ်။ရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်။ရပိုင်ခွင့်များလုံးလက်ဝဲပြန်လဲရရှိမယ်ရထားပြီးမဝင့်မရဲဖြစ်နေတဲ့ကိစ္စဒီချင်းပြန်ဆလိုက်အလုံးစင်ပြေသွားမယ်15ရက်နေ့လုံးဝကောင်းချင်းဖြာဖြာရှိဘလောက်ခက်ခဲလုပ်ရင်စင်ပြေမယ်သိကြတယ်16ရက်နေ့အတိုက်ခံမြင်များရှိစေအလုံးကိုကြော်မယ်မဟုတ်ခက်ပါတဲ့သစ္စာမရှိတဲ့လူတွေရတယ်ကုန်ပေါင်းပြီးလုပ်ကိုယ်နဲ့အစင်ပြေသွားမယ်19ရက်နေ့မှာသတိရှိရမယ်ထိပြီးလုပ်ရမယ်သူတို့ကမယုံနဲ့တော့တနေ့တကူတော်တို့တာကောင်းတွဲမလို့နဲ့သူများနဲ့ဆက်ရှိရနေရောက်ရင်အခက်အခဲတွေရှာပြီးတော့မှဖြေရှင်းရမယ်ပြဿနာမရှိရင်ရှိခဲ့တဲ့အဟောင်းတွေပြန်ရှာပြီးထိတဲ့ရေဆိုင်ဖြေရှင်းဖယ်ရှားပြရမယ်19ရက်နေ့လပြည့်တဲ့နေ့လလာဘကိစ္စငွေကြေးကိစ္စထူးထူးခြားခြားကောင်းလာအနေကစားကတာတို့ကိုနာယူလိုက်ပါ20ရက်နေ့မှာရံကိုများမယ်သူတမားနဲ့ကိုနေကြပဋိပက္ခတွေဖြစ်မယ်ကိစ္စမရှိကိုပြောစရာရှိတာကိုပြောလုံးစရာရှိတာလုံးဒီနေ့ဒီရက်လူမုံများဆိုရင်လူမုံဖယ်သွားပါစေလူကိုဘုရားမှာအနှုတ်လက်ခဏသူနဲ့မပေါင်းတာပဲကောင်းတယ်20ရက်နေ့ကအရာရာဆင်ပြေသွားမယ်အလိုဆန္ဒပြည့်စုံခြင်းဘဝတိုးတက်ခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ကြုံမယ်အဲ့ဒီညနေ9နိုင်ကျော်ပြီးဝင်လာတဲ့ပတ်စံသေချာသိမ့်လာလက်မကတန်ကောင်းစေတဲ့အဆောင်ဖြစ်တော်သုံးလို့ရတယ်ဒီကံလအတော်တွေမှာဇာသပတိနေဗုဒ္ဓနေငါနေမွေးစုတွေကောင်းချိုးပေးတယ်တင်းနှင်းလာတော့ကြတဲ့မွေးစုတွေဒုက္ခပေးတတ်တယ်19ရက်နေ့ည17:24မိနစ်ကနေ20ရက်အခု21မိနစ်အတွင်းမှာဒနာသိတိနက္ခတ်ဆန်းရှင်တယ်လလာဘအတွက်စီရင်နေဆိုရင်အဲ့ချိန်မှာလိုရာစီရင်ဆုတောင်းဒီကာလအတော်အတွင်းမှာ3ခုန်ကိုကနန်းတွေကို3အပြာရောင်ပန်းရောင်နီရောင်တွေကို3အနီရောင်ဖဲချိုးတစ်ခုကိုအမွှေးနှံသာပဲဖျံပြီးလူနဲ့ဆောင်တာအညာကိမီကောင်းခြင်းကံနေရပါလိမ့်မယ်ယေရှုတင်ပါသာမဏေဝညာဓာရုရာသာမဏေဝညာဓာရုရာသာနာမုကန္တိသာမဏေအောက
တရားလေးတွေတော့လေးပြီးတော့